là nó ဒီလေလက်ကတာနာတော့ဒီတစ်တုံညာနှစ်ခုစစ်စီနှစ်ကြော်လုံးမှာစစ်ကောင်စီရဲ့မဟာဗျူဟာကျတဲ့လမ်းမကြီးတွေတပ်စခန်းတွေနဲ့မြို့တွေကိုတိုက်ခိုက်သိမ်းပိုက်ခဲ့တဲ့တမ်းမြို့သားလူမျိုးရေးတပ်မတော် TNL ဟာစစ်ကောင်စီနဲ့ဆွေးနွေးဖို့အသင့်ရှိတယ်လို့ရုတ်တရက်ထုတ်ပြန်ကြေညာပါတယ်။ဒါဟာတရုတ်က TNL အပါအဝင်မြောက်ပိုင်းမဟာမိတ်အဖွဲ့တွေပေါ်အပြင်းထန်အကြက်ကင်ဖိအားပေးမှုတွေပြီးမှထွက်ပေါ်လာတဲ့ကြေညာချက်လည်းဖြစ်ပါတယ်။နိုမ25ရက်နေ့ကထုတ်ပြန်လိုက်တဲ့ကြေညာချက်ထဲမှာတော့ပြိပခရီဆုံးသက်ရင်တရုတ်ရဲ့ဂျောင်းဝင်စစ်ဆေးမှုကိုတိမတ်ပြုပြီးကောင်းမွန်တဲ့ရလက်တွေရရှိရင်ဆက်လက်ပူးပေါင်းဆောင်ရွက်သွားမယ်လို့လည်းဆိုထားပါဗျ။အဓိကတော့ဒီဖိုက်ပွဲခါလာဖြစ်တဲ့ချိန်မှာလူထုတွေကချက်တဲ့ခက်ခဲလာတဲ့အထူးသဖြင့်တော့ဒီစာဝတ်နေရေးမှာလည်းခက်ခဲလာတဲ့ပြီးတော့အခြားဒီလုံခြုံရေးအပိုင်းမှာလည်းအစိမ်ခေါ်မှုတွေရှိလာတဲ့အတွက်ကြောင့်ကျမတို့ဒီအဲ့လိုမျိုးဆွေးနွေးဖို့အသိရှိတယ်ဆိုတဲ့အကြောင်းကိုထုတ်ပြန်တာဖြစ်ပါလေ။ဟုတ်ကဲ့ဒီတွေ့ဆုံဆွေးနွေးမှုမှာအဓိကတော့ကျမတို့ဒီ hiking တဘောတူညီမှုအတိုင်းဆက်လက်ပြီးတော့မှအကောင့်ထဲပေါ်တာလည်းဖြစ်နိုင်တယ်လို့ဒီအခြားဘက်မှာဒီဖြစ်ပေါ်နေတဲ့နိုင်ငံရေးချင်းတွေပြောင်းလဲမှုပေါ်မှုတွေပြီးတော့မှပြောင်းလဲသွားတဲ့အခင်းချင်းပုံစံမျိုးလည်းဖြစ်နိုင်ပါတယ်။ဒီထုတ်ပြန်ချက်ဟာ TNL အဖွဲ့တစ်ဖွဲ့ရဲ့သဘောထားသာဖြစ်ပြီးကြမ်းရှိနေတဲ့မြောက်ပိုင်းအဖွဲ့တွေကိုကိုးစားမပြုဘူးလို့လည်းဆိုပါရယ်။ TNL ရဲ့ထုတ်ပြန်ချက်ဟာအာဏာသိမ်းကောင်းဆောင်ရဲ့104နှစ်မြောက်အမျိုးသားအောင်ပွဲနေ့တဝန်လွှာထုတ်ပြန်တဲ့နေ့မှာပဲတိုက်တိုက်ဆိုင်ဆိုင်ထွက်ပေါ်လာတာလည်းဖြစ်ပါရယ်။စစ်ကောင်းဆောင်ရဲ့အမျိုးသားနေ့တဝန်လွှာထဲမှာတိုင်းရင်းသားများအကြားပြန်လည်လေးစားမှုယုံကြည်မှုတွေတည်ဆောက်ပြီးထောက်ရငင်းငင်းရရှိအောင်ဆောင်ရွက်ရေးဆိုတဲ့အချက်ကိုတွေ့ရှိရပါရယ်။ပြီးခဲ့တဲ့ဩဂတ်လ29ရက်ကယူနန်ပြည်နယ်ရွှေလီမြို့နိုင်ငံတော်လုံခြုံရေးကော်မတီက TNL ကိုစစ်စင်ရေးတွေချက်ချင်းရက်ဖို့ရမ်းမြနယ်မြောက်ပိုင်းနဲ့တရုတ်မြန်မာနယ်စပ်ဒေသလုံခြုံရေးအတွက်တရုတ်စိုးရွားနဲ့ပူးပေါင်းဆောင်ရွက်ဖို့တင်းတင်းကြပ်ကြပ်သတိပေးချင်းချောက်စာပေးပို့ခဲ့ပါသေးတယ်။လက်ရှိမှာလည်းတရုတ်ဟာမြောက်ပိုင်းမဟာမိတ်အဖွဲ့တွေအပြင်နှစ်နိုင်ငံနယ်စပ်မှာရှိနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုရေမီးအင်တာနက်ကုန်ပစ္စည်းနဲ့ပညာရှင်ဖြန့်ငါးပြည့်စစ်စင်ရေးတွေပြုလုပ်နေပြီးစစ်ကောင်စီနဲ့ဆက်ဆက်ဆွေးနွေးဖို့အတင်းကျပ်ဖိအားပေးနေတာပါ။တရုတ်ရဲ့ဖိအားတစုံတရာတက်တာရရလို့ရညာသူတို့ဘက်ကထုတ်ပြန်ရတာဖြစ်နိုင်တယ်။ဘာလို့လဲဆိုတော့ရှေ့မှာ MNDAA ခေါင်းဆောင်ကိုထိန်းသိမ်းခဲ့တာမျိုးတွေလည်းရှိခဲ့တယ်။အခြားဖိအားပေးမှုတွေလည်းမျိုးစုံရှိနေတဲ့အတွက်သူတို့ဘက်ကဆွေးနွေးဖို့အတွက်အချိန်မရွေးအသင့်ဖြစ်တယ်ဆိုတဲ့ကိစ္စကိုသူတို့ဘက်ကထုတ်ပြန်တာဖြစ်တယ်လို့ကျွန်တော်ထင်တယ်။တရုတ်ရဲ့ဖိအားကိုရော့စေဖို့ရည်ရွယ်ချက်နဲ့ထုတ်ပြန်တာဖြစ်မယ်လို့ထင်ပါတယ်။တုံညာနှစ်ခုစစ်စီနှစ်ကြော့အတွင်းမှာ TNL ဟာစစ်ကောင်စီရဲ့အရေးပါတဲ့တပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အပြင်နမ်ဆန်၊မန်တုံ၊နမ်ခမ်း၊ကိုခိုင်၊နမ်မတူ၊မိုင်းငော့၊မိုင်းလုံ၊ကြောင်မဲ၊နောင်ချို၊မိုးကုတ်၊မိုးမိန်နဲ့တီပေါမျိုးတွေကိုပါထိန်းချုပ်နိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့မြောက်ပိုင်းမဟာမိတ်တွေရဲ့စစ်စင်ရေးတွေကိုရပ်ပေးဖို့စစ်ကောင်စီကတရုတ်ကိုအပူကက်ခဲ့သလိုနယ်စပ်ကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုတွေအတွက်စိုးရိမ်လာတဲ့တရုတ်အစိုးရကလည်းမြောက်ပိုင်းမဟာမိတ်အဖွဲ့တွေကိုကြက်ကင်ဖိအားပေးမှုတွေပြုလုပ်ခဲ့ပါတယ်။ဒီတစ်ခါကျမထူးခြားတာတစ်ခုတွေ့မိတယ်ဗျာ။ဟိုစစ်ကောင်စီပြောတဲ့ထက်မှလေ။ဟိုပထမတစ်ခါပြောတော့လည်းလက်နဲ့စွန့်ပြီးတော့အဲလာကြပါလို့ပြောတာ။ဒီတစ်ခါအဲ့လိုမပါဘူးနော်။တပ်ဖက်ကလည်းတဖြည်းဖြည်းတော့ရှို့ရတော့မယ်လို့ဆိုလို့သဘောပေါက်လာတယ်ထင်တယ်။ဟိုတစ်ခေါက်ဟိုကြီးညာတော့ကတော့တော်တော်ပြင်းထန်တယ်နော်။လက်နဲ့တည်းစွန့်ပြီးမှဟိုနေပြူကြပါ။ဒါဆွေးနွေးကြပါလို့ဆိုပြောတာ။ဒီတစ်ခါအဲ့စကားမပါဘူးဗျာ။တတုံညာနှစ်ခုစစ်စီရေးပထမအကြော်မှာတရုတ်ကဖိအားပေးခဲ့တာကြောင့်မြောက်ပိုင်းမဟာမိတ်၃ဘွဲ့နဲ့စစ်ကောင်စီအကြား hiking ဆွနွေပွဲ၅ကြိမ်ထိရှိခဲ့ပြီးယာယီပြစ်ရက်ခဲ့ပါသေးတယ်။ဒါပေမဲ့ဒီဆွနွေပွဲတွေဟာ၆လမကြာခင်မှာပဲပြတ်သွားခဲ့ပြီးတတုံညာနှစ်ခုဒုတိယအကြော်စစ်စီရေးထပ်ဖြစ်ခဲ့ရတာဖြစ်ပါတယ်။လက်ရှိမှာလည်းတရုတ်အစိုးရအနေနဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ပလောင်တန်းမျိုးသားလူမျိုးရေးတပ်မတော် TNL ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA နဲ့ကချင်လူမျိုးရေးတက်မတော် KIA အရက်ခတ်တော် AA တို့ကိုစစ်ကောင်စီနဲ့နိုင်ငံရေးစစ်ရေးစစ်ဆက်ညှိနှိုင်းမှုအတင်းကျပ်ဖိအားပေးနေတာပါ။